ဆက်လက်ပြီးတော့ဒီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ဒီရန်ကုန်မြို့ကပေါ့နော်နေချင်းစပွဲအစင်းရောင်မြို့ဖြစ်အောင်ပြုလုပ်သွားဖို့ရှိတယ်ဆိုပြီးတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကနေပြီးတော့ပြောဆိုလိုက်တဲ့သတင်းအကြောင်းအရာပါဒီရန်ကုန်မြို့ကိုနေချင်းစပွဲရှေးအောင်နဲ့ဆင်းအောင်မြို့တော်ပေါ့နော်စီးပွားရေးမြို့တော်ဖြစ်ဖို့အတွက်စီးပွားရေးလုပ်ငန်းတွေပူးပေါင်းပြီးတော့ဒီ master plan အနေနဲ့ပေါ့နော်လှုပ်ဆောင်သွားဖို့ရှိပါတယ်ဆိုပြီးတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကနေပြီးတော့ပြောဆိုလိုက်ပါတယ်ခင်ဗျဟုတ်ပါတယ်ဒီလိုမှာဆိုလို့ရှိရင်လည်းဒါအခုလိုမျိုးဝင်ကြီးချုပ်အနေနဲ့ပြောကြားမှုကိုတော့၅ချိန်မြောက်ကျင်းပတဲ့အစိမ်းရောင်စီးပွားရေးစိမ်းလန်းရှင်သန်ရေးဖိုရမ်ဖြစ်တဲ့ GEGG ဖိုရမ်ကိုဒါဒီဇင်ဘာလ6ရက်ကရန်ကုန်တက္ကသိုလ်မှာပြုလုပ်ခဲ့စင်မှာပဲဝင်ကြီးချုပ်အနေနဲ့ပြောကြားခဲ့တာပါအနာဂတ်မှာနေချင်းစပွဲမျိုးဖြစ်စေဖို့အတွက်ရန်ကုန်မြို့ရဲ့စီးပွားရေးလုပ်ငန်းတွေကိုပံ့ပိုးပေးသွားမယ်ဆိုပြီးတော့လည်းဝင်ကြီးချုပ်အနေနဲ့ကပြောကြားထားခဲ့တာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ဝင်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ပြောဆိုမှုတွေကိုဆက်လက်တင်ဆက်ပေးလိုက်ပါရစေကျွန်တော်တို့ဒီမှာနိုင်ငံကတော့ဒီဘောကြီးလက်လက်ဆိုပြီးတကယ်ကိုအစိမ်းရောင်ပြုတ်တယ်လို့ဒီနေ့ကျွန်တော်တို့ရှိနေတယ်ပဲရှိတယ်ဒီခြေတွေကိုကျွန်တော်တို့ပြုတ်ထုတ်တယ်အောင်ဆောင်ရွက်မယ်ဆိုရင် green economy ဖြစ်အောင်ကျွန်တော်တို့လုပ်ရဖို့လိုအပ်ဖြစ်ပါတယ်အသေးစားတဲ့စီးပွားရေးလုပ်ငန်းရှိနေတယ်ကျွန်တော်တို့သဘောပေါက်အောင်အပြစ်စီးအတွက်ထိမ့်သိမ်းဆောင်ရွက်သွားနိုင်မှာကျွန်တော်တို့မျိုးကအစိမ်းရောင်ပြုတ်တယ်လို့ဖြစ်တယ်ပြုတ်ထုတ်တယ်လို့ဖြစ်စေမှာဖြစ်တယ်နိုင်ငံမှာဆောင်ရွက်နေတဲ့အစိမ်းရောင်ကျောင်းပင်နိုင်ငံစီးပွားရေးတွေကကျွန်တော်တို့အင်အားတစ်ခုအနေနဲ့ကျွန်တော်ပံ့ပိုးမှုပေးနိုင်လို့ပါတယ်ဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်ဝန်ကြီးချုပ်ရဲ့ပြောဆိုမှုတွေထဲမှာဆိုလို့ရှိရင်တော့ရန်ကုန်မြို့အတွက်အရေးကြီးတဲ့ပေါ့နော်လျှက်စွမ်းရင်ကဏ္ဍဒီကဏ္ဍနဲ့ပတ်သက်ပြီးတော့လည်းဒါဝန်ကြီးချုပ်အနေနဲ့ထပ်သွင်းပြောဆိုသွားမှုတွေတော့ရှိပါတယ်သူ့ရဲ့ပြောဆိုမှုတွေထဲမှာတော့ရန်ကုန်မြို့ကိုတော့ဒါနေဆွမ်းရင်လေဆွမ်းရင်အနေနဲ့ပေါ့နော်လျှက်စစ်ပေးနိုင်ဖို့အတွက်ကိုဒါတိုင်းဒေသကြီးအစိုးရကနေပြီးတော့စီစဉ်ပြီးတော့ဒါလေ့လာမှုတွေလည်းပဲလှုပ်ဆောင်နေပြီဆိုပြီးတော့လည်းပြောဆိုသွားခဲ့ပါတယ်ဒါမှလည်းပဲဒီစတင်ကောင်ထဲဖော်မဲ့အချိန်ကိုတော့ပြောဆိုသွားခြင်းတော့မရှိခဲ့ပါဘူးဒီမှာဆိုလို့ရှိရင်ဒီအိုက်နစ်ပွဲနဲ့ပတ်သက်ပြီးတော့လည်းအစိမ်းရောင်စီးပွားရေးပေါ့နော်ဆင်းလက်ရှင်တန်ရေးဖိုရမ်ကအဖွဲ့ဝင်တူပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာကတော့ကျွန်တော်တို့ရန်ကုန်မြို့နဲ့အခုဆိုဒီနေရာရန်ကုန်တက္ကသိုလ်ပေါ့နော်မြို့တွေတက္ကသိုလ်တွေကဒီအစိမ်းရောင်အတွေ့အခေါ်နဲ့အစိမ်းရောင်ဒီဖွံ့ဖြိုးရေးလုပ်ငန်းတွေမှာပါလာဖို့ဆိုပြီးတော့ဒါစီယုံလှုပ်ဆောင်တဲ့သဘောပါပဲဒီထဲထဲမှာကျွန်တော်တို့အထူးသဖြင့်ကတကယ်အောက်ခြေတီအလွတ်လွတ်နိုင်မဲ့နောက်ပြီးတော့အနာဂတ်တည်းလည်းမျှော်မှန်းနိုင်တဲ့လူငယ်တို့တည်းရဲ့စိတ်ဝင်စားမှုကိုရယူခြင်းနဲ့ပါပါတယ်လောလောဆယ်မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်မယ်ဆိုလို့ရှိရင်တဘာဝအခြေခံပြီးတော့မထိခိုက်မပျက်စီးနိုင်တဲ့အနာဂတ်တစ်ခုကိုကျွန်တော်ထားခဲ့ပို့လို့တယ်။တပြိုင်တည်းမှာလည်းဖွံ့ဖြိုးတိုးတက်မှုဆိုဒီနှစ်ခုကိုချိန်ဆပြီးလို့ခုဒါနိုင်ငံတော်ကရောတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကလည်းစူးစမ်းပြီးဆောင်ရွက်နေတယ်။ဒီလိုဆောင်ရွက်တာကိုအကောင့်တယ်ဖော်နိုင်တဲ့လူငယ်အင်အားစုကိုလည်းကျွန်တော်တို့ကဒါဒီတစ်ခါမှာစီရင်လို့ဆိုပြီးဆောင်ရွက်တော်ကိုစဉ်းရှိပါတယ်။ဟုတ်ကဲ့ပါဒီမှာဆိုရင်လည်းအခုလိုမျိုးဖိုရမ်တွေကျင်းမာတာကြောင့်ပဲလူငယ်တွေအပါအဝင်ကိုပဲပြည်သူလူထုကြားမှာဆိုရင်တဘာဝပတ်ဝန်းကျင်ထိမ့်သိမ့်တဲ့အသိပညာတွေဒါတွေရရှိပြီးတော့မိသားစုလုပ်ငန်းကစပြီးတော့စီးပွားရေးလုပ်ငန်းကြီးတွေအထည်ကိုပဲတဖြည်းဖြည်းတိုးတက်လာနိုင်ပါတယ်ဆိုပြီးတော့လည်းအစိမ်းရောင်စီးပွားရေးစိမ်းလန်းရှင်သန်ရေးဖိုရမ်ကျင်းမာတဲ့သူတွေကပြောကြားထားတာပါအစိမ်းရောင်စီးပွားရေးဒီပေါ့နော်စိမ်းလန်းရှင်သန်ရေးဖိုရမ်ဒီဖိုရမ်ကိုဆိုရင်နေပြည်တော်မှာလည်းဒါပြီးခဲ့တဲ့နိုဝင်ဘာလအတွင်းကကျင်းမာခဲ့တာဖြစ်ပြီးတော့ဒီလိုကျင်းမာတဲ့အခါမှာဆိုရင်လည်းနိုင်ငံတော်သမရဦးထင်ကျော်တက်ရောက်ခဲ့တယ်ဆိုပြီးတော့လည်းသိရှိရပါတယ်ရှင့်ဟုတ်ကဲ့ပါအခုဆိုရင်ဒါတိဆက်ပေးခဲ့တာကတော့ရန်ကုန်မြို့ကိုနေချင်းစပွဲအစင်းအောင်မြို့ဖြစ်အောင်ပြုလုပ်သွားဖို့သူပြုလုပ်သွားမယ်ဆိုပြီးတော့ပေါ့နော်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကနေပြီးတော့ဒါပြောဆိုခဲ့တဲ့သတင်းအကြောင်းအရာဒါနဲ့ပတ်သက်ပြီးတော့ဒါတိဆက်ပေးခဲ့တာပါ